တုတ်တန်ချမ်းအခန်းကြီး1ပညာတရားဤဥပဒေတရားကိုသိ၍ဉာဏ်နှင့်ရှင်သောစကားကိုနားလည်မည်အကြောင်းပညာတွင်တင်ခြင်းဖြောင့်မတ်စွာကျင့်ခြင်းတရားသဖြင့်စည်ရင်ခြင်းလစ်လျူစွာဆုံးဖြတ်ခြင်းအမှုအရာ၌လေ့ကျက်မည်အကြောင်းမိုက်တော်သူသည်လိမ္မာ၍လူပြိုသည်ပညာတတိနှင့်ပြည့်စုံမည်အကြောင်းဒါဝိဒ်၏သားတော်ဖြစ်သောဣသေလရှင်ဘုရင်ရှောလမုန်စီရင်သောတုတ်တန်စကားဟုမူကားပညာရှိသောသူသည်နားထောင်သဖြင့်ပညာအတက်တိုးပွားရလိမ့်မည်။ဉာဏ်ကောင်းသောသူသည်တုတ်တန်စကားအနက်အဓိပ္ပာယ်ကို၎င်းပညာရှိဟောပြော၍နက်နဲသောစကားတို့ကို၎င်းနားလည်သောနိတရေးစရာအဖြစ်သို့ရောက်ရလိမ့်မည်။ထာဝရဘုရားကိုကြောက်ရွံ့သောသဘောသည်ပညာ၏အချုပ်အခြာဖြစ်၏။လူမိုက်တို့သည်ပညာနှင့်ဥပဒေတကိုမထီမဲ့မြင်ပြုတတ်ကြ၏။ငါသာအဘ၏နီးဥပဒေတကိုနားထောင်လော့။အမိ၏တရားကိုလည်းမပယ်နှင့်။ထိုနီးဥပဒေတရားတို့သည်သင်၏ခေါင်း၌တင့်တယ်သောဥယျာဉ်၊သင်၏လယ်ပင်၌ပတ်ရစ်သောလယ်ဆွဲဖြစ်ကြလိမ့်မည်။ငါသာလူဆိုးတို့သည်သင်ကိုသွေးဆောင်လင်းဝန်းမခံနှင့်။သူတို့ကငါတို့နှင့်အတူလိုက်တော့သူအသက်ကိုတတ်အံ့သောငါစောင့်ကြစို့အချီးနီးအပြစ်လွတ်သောသူတို့ကိုချောင်းမြောင်းကြစို့တင်းချိုင်းတွင်သို့ဆင်းသောသူတို့ကဲ့သို့တကိုယ်လုံးပါလျက်အသက်ရှင်လျက်ရှိသောထိုသူတို့ကိုမရဏနိုင်ငံမျိုးတကဲ့သို့မျိုးကြစို့အဖိုးထိုက်သောဗန္နာအမျိုးမျိုးကိုတွေ့၍လူယူသောဥစ္စာနှင့်ငါတို့အိမ်ကိုပြည့်စေကြမည်ငါတို့နှင့်ပေါင်းဖော်တော့ရသောဥစ္စာကိုအညီအမျှပိုင်ကြစို့ဟုဆိုတော်လဲငါသာသူတို့နှင့်အတူမလိုက်နှင့်သူတို့သွားသောလမ်းကိုရှောင်လောအကြောင်းမူကားသူတို့ခြေသည်ဒူးစရိုက်ပြုရာသို့ပြေး၍လူအသက်ကိုတတ်ချင်းငါလင်းမြန်၏အကယ်စင်စစ်ငှက်မြက်မောက်၌ပိုက်ကွန်ကိုဖြန့်ထားလျင်အကြံမမြောက်ရာလူဆိုးတို့သည်ကိုအသွေးကိုတွန်းအံ့သောငါစောင့်၍ကိုအသက်ကိုတတ်အံ့သောငါချောင်းမြောင်းတတ်ကြ၏မတရားသောစီးပွားကိုရှာသောသူအပေါင်းတို့သည်ထိုသို့သောအကျိုးကိုခံရ၍ထိုစီးပွားသည်မိမိအရှင်၏အသက်ကိုတတ်တတ်၏ပညာသည်ပြင်းမာကြွေးကြော်၍လမ်းခီးတို့၌မိမိစကားသံကိုလွှင့်တတ်၏လူစည်းဝေးရာအဦး၌၎င်းမြို့တကားဝါတို့၌၎င်းမြို့ထဲ၌၎င်းခေါ်၍မွတ်ဆိုသောစကားဟုမူကားအိုလူမိုက်တို့သင်တို့သည်မိုက်သောအကျင့်ကိုနစ်သက်လျက်ကဲ့ရဲ့သောသူတို့သည်ကဲ့ရဲ့ခြင်း၌မွေ့လျော်လဲမိုက်သောသူတို့သည်ပညာအတက်ကိုမုန်းလျက်အဘယ်မြကာလပတ်လုံးနေကြလိမ့်မည်နီငါဆုံးမသောစကားကိုနားထောင်၍ပြောင်းလဲကြလော့ငါဝိညာဉ်ကိုသင်တို့အပေါ်သို့ငါတွန်းလောင်း၍ငါစကား၏အနက်အဓိပ္ပယ်ကိုနားလည်စေမည်ငါသည်ခေါ်၍သင်တို့သည်ညင်းပယ်သောကြောင့်၎င်းငါလက်ကိုဆန့်၍အဘယ်သူမြမှတ်မှတ်သောကြောင့်၎င်းငါသတိပေးခြင်းရှိသမျှကိုသင်တို့သည်ပယ်၍ငါဆုံးမသောစကားတခုံးကိုမျှနားမခံဘဲနေသောကြောင့်၎င်းသင်တို့သည်ဘေးဥပတ်နှင့်တွေ့ကြုံသောအခါငါရယ်မည်ကြောက်မက်ဖွယ်သောအမှုရောက်သောအခါငါပြည့်ရယ်ပြုမည်သင်တို့ကြောက်မက်ဖွယ်သောအမှုသည်တုတ်တင်ပယ်ရှင်းခြင်းအမှုကဲ့သို့၎င်းသင်တို့ပြည့်စည်ခြင်းအမှုသည်လေပြင်းမုန်တိုင်းကဲ့သို့၎င်းရောက်လာ၍သင်တို့သည်ဆင်းရဲခြင်းပူပန်ခြင်းနှင့်တွေ့ကြုံသောအခါထိုအမှုရောက်သောသူတို့သည်ငါကိုခေါ်တော်လဲငါမထူးငါကိုကြိုးစား၍ရှာတော်လဲမတွေ့ရကြအကြောင်းမူကားသူတို့သည်ပညာအတက်ကိုမုန်းကြ၏ထာဝရဘုရားကိုကြောက်ရွံ့သောသဘောကိုအလိုမရှိကြငါသတိပေးခြင်းကိုအလင်းနားမခံကြငါဆုံးမခြင်းရှိသမျှကိုမထီမဲ့မြင်ပြုကြ၏ထို့ကြောင့်သူတို့သည်ကိုကျင့်ခြင်း၏အကျိုးအဖြစ်ကိုစား၍ကိုကြံသောအကြံတို့နှင့်ဝါကြလိမ့်မည်ဉာဏ်တိမ်သောသူတို့သည်လမ်းလွဲသဖြင့်အသက်ဆုံးတတ်ကြ၏မိုက်သောသူတို့သည်တတိလစ်သောအပြင်ပြည့်စည်ခြင်းသို့ရောက်တတ်ကြ၏ငါစကားကိုနားထောင်သောသူမူကားလုံခြုံစွာနေ၍ဘေးကိုမကြောက်ဘဲညီဝတ်လိမ့်မည်အာမင်